ထိုင်းနဲ့လာအိုကိုခြားထားတဲ့မဲခေါင်မြစ်ကြီးပဲဖြစ်ပါတယ်ဒီမဲခေါင်မြစ်ကိုဖြတ်ပြီးတော့စောက်ထားတဲ့ထိုင်းလာအိုချစ်ချီတရားဆိုရင်တော့1184မီတာရှိတယ်လို့သိရပါတယ်ဘုကတော့လာအိုနယ်နိမိတ်ထဲကိုဝင်လာပြီးဖြစ်ပါတယ်ဝင်လာတဲ့အတူဆက်ဆာချင်းသတိထားမိတာကတော့ထိုင်းရပါလာတဲ့စင်ကလေးတွေကတဖြည်းဖြည်းနဲ့တိုင်လေးတွေညော့သွားတာတွေ့ရပါတယ်ကား10မိနစ်လောက်စီးပြီးတာနဲ့လာအိုအဝင် immigration ကိုရောက်ပါပြီကားပေါ်ကဆင်းပြီးချင်းဒီညာဘက်အချက်မှာပဲ arrival ကတ်လေးဖြည့်ပြီးတော့လာအို immigration control 1 2 3ဆိုတဲ့ပုံအစိမ်းရောင်လေးတွေမှာဝင်ပြီးတော့လာအိုဝင်တုံးထူပေးရပါတယ်။20တော့ပေးရတယ်ပေါ့နော်။20